아, 니 라지하고 노아메 리바 화사이고 노아메 And it's oh same one. That we all guess we put the same one. But that we all guess ma, no? ADM is to one sustained by the UGMA. Now got THA diploma doari. Now got no, ever diploma electrical engineer, power system progression, and power power system. Yeah, and you must see that. No, the video is yeah, no, exercise. Do one now. Civil engineer, you know, C1 7 Sandy Dishan, what a seven of yeah. I am not saying video is yeah, today. Now we got a mechanical engineer, yeah, but they can be get down more time with yeah. ဒီကမ္ဘာကဒါမို့တိုင်းမြေပတ်သက်ပြီးဒီလိုကြီးရမယ်အေးစားဆိုင်တွေလုပ်ရမယ်။နောက် Bachelor of Technology ကတော့ Solar နဲ့တာမဲ့ Energy System ကိုကြီးရမယ်။ဒါ Solar နဲ့တာမဲ့ Energy System ကဒါဗီဒီယိုတွေကြီးရပြီးအေးစားဆိုင်တွေလုပ်ရမယ်။ကြီးရဖို့ပြီးကြတော့ပါလဲဆိုရင် Advanced Electromagnetism ကိုကြီးရမယ်။ဒါ BE Electro ဒါ Advanced Electromagnetism နောက် BA 47 မှာအဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုကြီးရမယ်။နောက်က Civil engineer ကြပါလေဒီစာပေးနဲ့ထပ်ပိတ်အင်ဂျင်နီယာတွေကိုကြည့်ရမယ်เนาะအဲဗီဒီယိုကြည့်ရမယ်ထရန်စပို့အင်ဂျင်နီယာတွေကြည့်ရမယ်နောက်တစ်ခါအဲပို့အင်ဂျင်နီယာတွေကြည့်ရမယ်နောက်ဘီဆိုမက်ကနီကယ်ကြတော့ပါကြည့်ရမယ်ဆိုရင်เนาะအီလက်ထရောနစ်ကွန်ထရိုးစနစ်တောင်ကြည့်ရမယ်ဒါနဲ့ပတ်သက်တဲ့အီလက်ထရောနစ်ကွန်ထရိုးတာကြည့်ရမှာအဲအဲ့ဒါနဲ့ပတ်သက်ဗီဒီယိုကြည့်ရမယ်အေးစားဆိုင်တ
ဒါ professional practice အဲ website နဲ့ပတ်သက်တဲ့ video ကြီးရမယ်အေးစားစားရေးလုပ်ရမယ်ဒါဒီဘက်ဘာတွေကြီးရမယ်ဆိုတာကိုပြောတာဖြစ်တယ်